Question number 3 nene find the formula for composite functions f cycle g, g cycle f and their domains in each case. Siaro pye tuku si twa domain ni sha bi ya me. Pi lo f cycle g ne g cycle f so ya composite function ni ya formula le yo siaro twa thau bi ya ma phit par. အဲ့ဒီတော့ဆရာတို့မိကုန် A B C D ဆိုပြီးတော့ 4 ပုတ်မိထားတာပဲဖြစ်ပါတယ်ပထမအဆုံးနံပါတ် A ရဲ့ solution အနေနဲ့ဆရာ alpha A ရဲ့ formula နဲ့ g of a ရဲ့ formula အရင်ပြန်ပြီးရေးလိုက်ပါတယ်ပထမအဆုံးဆရာတို့ f cycle g of a ကိုစပြီးရှာပါမယ်အဲ့တော့ f cycle g of a ဆိုတော့ဆရာတို့ g function ကအရင်ဆက်သွင်းမှာမို့လို့ alpha g of a g of a ရဲ့ formula က 2a square minus a plus 3 ဒါကြောင့်မို့လို့ f of 2a square minus a plus 3 ဒါကိုဆရာတို့က f of x မှာတွင်းရမယ် ဒီ x နေရာမှာဆရာတို့က 2a square minus a plus 3 ကိုတွင်းပြီးကျန်တာတွေဒီတိုင်းပြန်ရမှာဖြစ်တယ် ဒါကြောင့်မို့လို့ 2a square minus a plus 3 plus 1 ဆိုတော့ 2a square minus a plus 4 ဆိုပြီးဆရာတို့လိုချင်တဲ့ပြည့်ကိုရရှိမှာဖြစ်ပါတယ် ပြီးတော့သူရဲ့ domain ကိုဆရာတို့ရေးတဲ့အခါမှာလည်း x နေရာမှာကြိုက်တဲ့ real number မဆိုဆရာတို့ စာသွင်းပြီးတွက်လို့ရတာမို့လို့သူရဲ့ domain အနေနဲ့ကတော့ the set of x set that x belong to r ဖြစ်မှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ဆရာတို့ g cycle f of x ကိုရှာဖို့အတွက် g cycle f of x ဆိုရင် f function အရင်ဆက်သွင်းမယ်ဒါကြောင့်မို့လို့ g of f of x အဲ့တော့ f of x ရဲ့ formula က x plus 1 ဒါကြောင့် g of x plus 1 အဲ့တော့ g of x plus 1 ဆိုတော့ဒီ x နေရာမှန်တယ်များမှာဆရာတို့ x plus 1 နေအစားသွင်းရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ 2 into x plus 1 the whole square minus x plus 1 plus 3 ဒီမှာ x plus 1 the whole square ပေါင်းခြင်းတစ်ခွင်းလုံးနှစ်ထပ်မို့လို့ ရှေ့ကိန်း နှစ်ထပ် အပေါင်း ရှေ့နောက်မြောက်ခြင်း နှစ်စားအပေါင်း နောက်ကိန်း နှစ်ထပ် ပုံစံရမှာဖြစ်တယ် ဒါကြောင့်မို့လို့ဆရာတို့ဒီမှာရပါက ရှေ့ကိန်း နှစ်ထပ်က x square အပေါင်း ရှေ့နောက်မြောက်ခြင်း နှစ်စား 2x ပေါင်း နောက်ကိန်း နှစ်ထပ် 1 ရမှာဖြစ်တယ် ဒါဆရာတို့ 2 နဲ့မျှလိုက်တဲ့အခါမှာတော့ 2x square plus 4x plus 2 ဖြစ်မှာဖြစ်တယ်။ ဒီမှာတော့ဆရာတို့ ရှေ့က minus 0 ကိုခွင်းဖြုတ်လိုက်တဲ့အခါမှာ ဒေယ လက္ခဏာပြောင်းသွားတာမို့လို့ minus x minus 1 plus 3 ရမှာဖြစ်တယ်။ ဒါဆက်ရှင်လိုက်တဲ့အခါမှာတော့ plus 4a နဲ့ minus 6 ဆိုတော့ plus 3a ဒီမှာ plus 2 နဲ့ plus 3 က plus 5 minus 1 ဆိုတော့ plus 4 ကျန်မှာဖြစ်ပါတယ်။ ဒါကတော့ဆရာတို့လိုချင်တဲ့ g cycle f of x ရဲ့ formula ဖြစ်ပါတယ်သူရဲ့ domain တွေအနေနဲ့လဲဆရာတို့ x နေရာမှာကြိုက်တဲ့ real number မဆိုဆရာတို့စားသွင်းလို့ရတာမို့လို့ ဆရာတို့ the set of x set that x belong to r ဆိုပြီးတော့ပဲရရှိမှာဖြစ်ပါတယ်ဒါတော့ဆရာတို့နံပါတ် b အတွက် b မှာပေးထားတဲ့ f of x ရဲ့ formula x square minus 1 g of x ရဲ့ formula 3x plus 1 အဲ့တော့ဆရာတို့ f cycle g of x ရဲ့ formula ကိုရှာဖို့အတွက် g function အရင်ဆက်သွင်းမယ် f of g of x အဲ့တော့ g of x က 3x plus 1 မို့လို့ f of 3x plus 1 f of 3x plus 1 ဆိုတော့ဒီ x ဆရာမှာဆရာတို့ 3x plus 1 အစားသွင်းရမှာဖြစ်တယ် ဒါကြောင့်မို့လို့ 3x plus 1 the whole square minus 1 ဒါပေါင်းခြင်းတစ်ခွင်းလုံးနှစ်ထပ်မို့လို့ ရှေ့ကိန်း နှစ်ထပ် ဆိုဆရာတို့ 3x the whole square ရှင်းနောက်မြောက်ခြင်း နှစ်စား ဆိုတော့ 2 into 3x into 1 plus နောက်ကိန်း နှစ်ထပ် ဆိုတော့ 1 square ဖြစ်ပါတယ်။ အဲ့တော့အဲ့ဒါကိုရှင်းလိုက်တဲ့အခါမှာ 9x square plus 6x plus 1 ရမှာဖြစ်တယ် ပြီးရင် minus 1 ဒီမှာ plus 1 minus 1 ကြည့်တော့ သူ့ရဲ့ ဖြေကတော့ 9x square plus 6x ရမှာဖြစ်တယ်။ သူ့ရဲ့ domain အနေနဲ့ဆိုရင်လည်း x ဆရာမှာကြိုက်တဲ့ real number မဆိုအစားဆုံးလုပ်ပြည်လဲတာမို့လို့ the set of x set that x belong to r ဆိုပြီးတော့ရေးပြရမှာဖြစ်ပါတယ်ဆရာတို့နောက် formula တစ်ခုအနေနဲ့ကတော့ g cycle f of x ကိုရှာမှာဖြစ်တယ်အဲ့တော့ f function အရင်ဆက်သွယ်တော့ g of f of x f of x ဆရာမှာ x square minus 1 g of x square minus 1 ဆိုတော့ဒီ x ဆရာမှာဆရာတို့ x square minus 1 စားသွင်းရမှာဖြစ်တယ်ဒါကြောင့်မို့ 3 into x square minus 1 plus 1 3 နဲ့ 2 ခါမျှလိုက်တဲ့အခါမှာတော့ 3a square minus 3 ကို plus 1 နဲ့ရှင်တော့ 3a square minus 2 ဆိုပြီးရရှိမှာဖြစ်ပါတယ်။ဒ
ဒီမှာလည်းအဲ့ဆရာမှာဆရာတို့ကြိုက်တဲ့ reason မှာမဆိုအစားသွင်းလို့ပြည်လဲတာမို့လို့ domain အနေနဲ့ the setup x set that x ဘီလုံးတို့အာဆိုပြီးတော့ပဲရရှိမှာဖြစ်ပါတယ် now number 3ရဲ့ c မှာပေးထားတဲ့ f of x ရဲ့ formula minus x g of x ရဲ့ formula x ဆိုပြီးပေးထားတာဖြစ်ပါတယ်အဲကြောင့်မို့ဆိုလို့ရှိရင်လည်းဆရာတို့ number c ရဲ့ပရမမီတာကတော့ f cycle g of x မို့လို့ g function အရင်ဆက်သွယ်တော့ f of g of xg of x ရဲ့ formula က x မို့လို့ f of x f of x ဆိုတော့သူ့ဖြစ် minus x ရမှာဖြစ်တယ်အဲ့တော့သူ့ရဲ့ domain အနေနဲ့ the set of x set that x ဘီလုံးသူ့အားရမှာဖြစ်တယ်နောက်တစ်ခါဆရာတို့ g cycle f of x ကိုရှာတဲ့အခါမှာဆိုရင်တော့ f function အရင်ဆက်သွယ်တော့ g of f of x f of x ရဲ့ formula က minus x ဆိုတော့ g of minus x ဒီ x ရမှာ minus x တွင်ရမှာဖြစ်တဲ့အတွက်ကြောင့်minus x ဆိုပြီးတော့ဆရာတို့လိုချင်တဲ့အဖြစ်ရမှာဖြစ်တယ်။အဲသူ့ရဲ့ domain အနေနဲ့လဲ the set of x set that x ဘီလုံးသူ့အားပဲရရှိမှာဖြစ်ပါတယ်။ 3 ရဲ့ d မှာပေးထားတဲ့ alpha x ရဲ့ formula က x square g of x က square root of x ဆိုပြီးပေးထားတာဖြစ်ပါတယ်။အဲတော့ပထမအနေနဲ့ဆရာတို့က f cycle g of x ကိုရှာတဲ့အခါမှာ g function အရင်ဆက်သွယ်တော့ f of g of xg of x ရဲ့ formula က square root of x ဒါကြောင့်မို့လို့ f of square root of x f of square root of x ဆိုတော့ဒီနေရာမှာ square root of x ကိုအစားသင်းရမှာဖြစ်တယ်အဲ့တော့ square root of x the whole square ဆိုတော့ x ဆိုပြီးတော့ပဲရရှိမှာဖြစ်ပါတယ်သူ့ရဲ့ domain အနေနဲ့ကလည်း the set of x set that x ဘယ်လိုသူ့အားပဲဖြစ်ပါတယ်နောက်တစ်ခါဆရာတို့က g cycle f of x ကိုရှာတဲ့အခါမှာ f function အရင်ဆက်သွယ်တော့ g of f of xalpha x ရဲ့ formula x square ဆိုတော့ g of x square g of x square ဆိုတော့ဒီ x ဆရာမှာဆရာတော့ x square အစားသိအောင်ဖြစ်တယ်။ဒါကြောင့်မို့ square root of x square ဆိုတော့ x ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။အဲ့တော့သူ့ရဲ့ domain ကလည်းပဲ the set of x set that x ဘီလုံးသူ့အားပဲဖြစ်ပါတယ်။ question number 4မှာကတော့ a function f is given by f of x equal to x plus 1 find the function g of r to rin each of the following ဆရာတို့ f of x ရဲ့ formula ကိုပေးထားတယ်ဆရာကနေ function g ကိုရှာခိုင်းနေဆိုတာက g function ရဲ့ formula ဖြစ်တဲ့ g of x ကိုရှာပေးရမှာဖြစ်ပါတယ်အဲ့တော့အောက်မှာဖြစ်ရဆရာတို့ဘယ်နှခုပေးထားဆိုရင် a နဲ့ b ဆိုပြီးတော့ composite function တွေနှစ်ခုပေးထားပါတယ်အဲ့တော့ဆရာတို့သိရမှာဒီမှာ function f နဲ့ function g မှာ function f ကိုဆရာတို့ပေးထားတယ် function g ကိုဆရာတို့မေးထားတယ်ပြီးရင်ဆရာတို့ဒီအောက်မှာပေးထားတာအဲ့ဒီ function တစ်ခုရဲ့ composite function ကိုပေးထားပါတယ်။ဒါလို့မေးခွန်းစဉ်ဆရာတို့ဘယ်လိုတွက်မလဲလေ့လာကြည့်ရတဲ့အခါမှာတော့ solution အနေနဲ့နံပါတ် a အတွက်ဆိုရင်ဆရာသူပေးထားတဲ့ပေးချက်ကိုဆရာရေးလိုက်တယ်။ g cycle f of x is equal to x square plus 5x plus 5ဆိုပြီးပေးထားဖြစ်ပါတယ်။အဲ့ဒီကနေဆရာတို့ရှာမှာတော့ g of x ကိုရှာပေးရမှာဖြစ်ပါတယ်။ဒီမှာဆရာတို့သိရမှာg cycle f of x ဆိုတော့ composite function မှာအရင်ဆက်သွယ်မဲ့ function က f function ဖြစ်ပါတယ်။အဲဆရာတို့ကသူ့ဆရာတို့ပါလို့ယူလိုက်မယ်။သူ့ကြတော့ do function လို့ယူလိုက်မှာဖြစ်ပါတယ်။ဒီမေးခွန်းမှာဆရာတို့မေးတာ g of x ကိုမေးတာမို့လို့ do function ကိုမေးထားတာပဲဖြစ်ပါတယ်။ဆရာတို့အဲ့ဒီမှာမှတ်တာမှာ do function ကိုမေးလို့ရှိရင်ဘာလုပ်မလဲဆိုရင် do me let di တွက်ရမယ်လို့ဆရာတို့မှတ်တာမှာဖြစ်ပါတယ်။ do me let di တွက်ရမည်ပေါ့။အဲ့တော့ဆရာတို့ဘယ်လိုတွက်မလဲကြည့်တဲ့အခါမှာ f function အရင်ဆက်သွယ်မယ်။ဒါကြောင့်မလို့ g of f of x equal to x square plus 5x plus 5ဒီမှာဆရာတို့ f of x ရဲ့ formula အနေနဲ့ x plus 1သိလာတော့ g of x plus 1 equal to x square plus 5x plus 5ဖြစ်မှာဖြစ်တယ်။ဒီမှာဆရာတို့လက်တီပြီးတွက်ရတော့မှာဖြစ်ပါတယ်။ဘယ်သူလက်တီမလဲဆိုရင်ဒီ x plus 1ကိုဆရာတို့ let y လို့တီးလိုက်ပါမယ်။ y မှာမဟုတ်ဆရာတို့အဆင်ပြေတဲ့variable မဆိုဆရာတို့တီးလို့ရပါတယ်အဲ့တော့ဆရာတို့ဒီမှာ plus 1ဟိုဘက်သူရှိလိုက်တော့ x square to y minus 1ဆိုပြီးတော့ရတော့မှာဖြစ်တယ်ဒါကိုဆရာတို့ equation 1ဒါကိုဆရာတို့ equation 2လို့ယူလိုက်ပါမယ်အဲ့တော့ဒီ equation တစ်ကြောင်းဆရာတို့ကဒီမှာရှိတဲ့ equation မှာဆရာတို့အစားအသွင်းမှာဖြစ်ပါ1ကိုကြတော့ဆရာဘယ်ဘက်ကိုတွင်မယ်2ကိုကြတော့ဆရာညာဘက်ကိုတွင်မှာဖြစ်ပါတယ်အဲ့တော့1မှာက x plus 1က y နဲ့ညီတာမို့လို့ x plus 1နေရာမှာဆရာ y လို့အစားအသွင်းလိုက်မှာဖြစ်ပြီးတော့
h နေရာမှာ y minus 1 နဲ့ညီတာမို့လို့ဒီ h ရှိတဲ့နေရာတွေမှာဆရာက y minus 1 လို့စသင့်လိုက်လို့ရှိရင် y ကြီးပဲပါတဲ့ equation တွေကြောင့်ရလာမှာဖြစ်ပါတယ်အဲ့တော့ဘယ်လိုရလာမလဲဆိုရင် g of y equal to ဒီဘက်ချက်မှာတော့ h နေရာမှာ y minus 1 နေတွင်လိုက်တော့ y minus 1 to square plus 5 into y minus 1 plus 5 ဆိုပြီးတော့ရလာမှာဖြစ်ပါတယ်ဒါကိုဆက်ရှင်းလိုက်တဲ့အခါမှာတော့ ဒီမှာနှုတ်ချင်းတကွင်းလုံးနဲ့တက်မလို့ရှေ့ကိန်းနဲ့တက်တော့ရှင်းနှောင်းမှာကျင်းတဲ့စာအပေါ်နောက်ကိန်းနဲ့တက်ဆိုတော့ y² - 2y + 1ရမယ်5ကဒီနှစ်ခါမြောက်လိုက်တဲ့အခါမှာတော့5y - 5 + 5ဒီမှာ-5 + 5 ကြီးပါမယ်ဒီမှာ +5y နဲ့ -2y ဆို +3y ရမှာဖြစ်တယ်ဒါကြောင့်မို့ကျော် y အနေနဲ့ x² + 3x + 1ဆိုပြီးရရှိမှာဖြစ်ပါတယ်အဲ့တော့ဒီမေးခွန်းမှာတော့ဆရာတို့ဘယ်လိုသိရမလဲဆိုရင် do function ဖြစ်တဲ့ g(x) ကိုမေးထားတယ်အဲ့တော့ do မေးရင်ဆရာတို့လက်တီအတွက်မလို့မှတ်တာမှာဖြစ်ပါတယ်နံပါတ် 4 ရဲ့ဆရာတို့ b အတွက်ဆက်ပြီးတော့စဉ်းစားတဲ့အခါမှာ solution အနေနဲ့သူပေးထားတာက f cycle g of x equal to x² + 5x + 5 လို့ပေးရတယ်ဆရာတို့ဆရာမှာ g of x ကိုရှာပေးရမှာဖြစ်ပါတယ်ဒီမှာကြည့်ရင်ဆရာတို့အရင်ဆက်သွယ်မှာ g function မို့လို့ p function က g do function က f function ဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ဒီမေးခွန်းမှာကတော့ဘာကိုမေးထားတာလဲဆိုရင် p function ကိုမေးထားတာဖြစ်ပါတယ်အဲ့တော့ဆရာတို့သိရမှာ p function ကိုမေးလို့ရှိရင်ဆရာတို့ဘယ်လိုမှတ်မလို့ဆိုရင် အစားအသွင်းတွက်မယ်လို့မှတ်တာမှာဖြစ်ပါတယ်အဲ့တော့ဆရာတို့ပထမ function ဖြစ်တဲ့ g အရင်ဆက်တယ်အဲ့တော့ f of g of x is equal to x² + 5x + 5 ဒီမှာဆရာတို့အစားအသွင်းမှာဖြစ်ပါတယ်ဆရာတို့သိတာက f of x ရဲ့ formula ကိုသိတာပါတယ် f of x က x + 1 လို့သိတာပါတယ်အကယ်၍ f of 1 ဆိုရင်ဆရာတို့ဒီနေရာမှာ 1 သိရအောင်ဖြစ်တယ် ဒါဆိုရင် 1 + 1 ဆိုရင် 2 ရမှာပေါ့ f of 2 ဆိုရင် 2 + 1 f of 3 ဆိုရင် 3 + 1 f of a ဆိုရင် a + 1 အခုဒီမှာ f of g of x ဆိုရင်ဆရာတို့ g of x + 1 ရအောင်ဖြစ်တယ်ဒါကြောင့်မို့လို့ g of x + 1 equal to x² + 5x + 5 ဆိုတော့လိုချင်တာ g of x မို့လို့ + 1 ဟောဘက်သွားနှုတ်လိုက်တဲ့အခါမှာတော့ g of x is equal to x² + 5x + 4 ဆိုပြီးဆရာတို့လိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်။အဲဒီတော့ဆရာရဲ့သင်ခန်းစာကိုဒီမှာပဲရပ်နာလိုက်ပါတယ်။နောက်လာမယ့်သင်ခန်းစာတွေမှာလည်းဆက်လက်လေ့လာကြပါလို့အကြံပြုလိုပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျမ်းမာချမ်းသာကြပါစေ။